ဘလို့ဖြစ်စေခြင်းလဲအဲ့လေအဲ့ issue ကတကယ်ကြီးပြောရဟုတ်တနည်းကမန္တလေးကိုသွားတော့သူကအင်းဝါမှာ block သွားရတော့အပြန်ကြရင်စကိုင်းကအပြန်မှာအင်းဝါဆိုတော့စကိုင်းလည်းဖြတ်ရတယ်ဆိုတော့ခွေးချောင်ဝင်လူရအောင်ဆိုတော့အခုချိန်ပိုင်းခွေး issue ကိုနေမကိုင်းနဲ့မထိနဲ့ဝေးဝေးနေရကောင်းတယ်နင့်ဟိုတဲ့ချစ်တဲ့လူကဆဲချစ်တဲ့လူကနင့်အဲ့ဒါဝင်ပြောရင်ဆဲမယ်တဲ့ဟိုအကြည့်မြတ်လူတွေကလည်းတဲ့ ruby ဆံမြောက်မသေးနေတဲ့လူတွေကအများကြီးပဲပေါ့နော်ကြည့်မြတ်လူတွေကလည်းနင့်တို့ကဘာပြောပြောဆဲမှာလဲအဲ့တော့နင့်နှစ်ခုလုံးဝင်မကိုင်းတာကောင်းတယ်ဆိုတော့ဝေးဝေးနေလိုက်ရင်ကောင်းမလားပေါ့နော်ဒါပေမဲ့ကိုကြီးဝင်တော့ပြောလိုက်ပါအောင်မယ်ဟွာခွေးတွေကိုရအရင်ချစ်ပါတယ်အိမ်မှာဆိုလည်းခွေးခုနှစ်ကောင်လောက်ရှိတယ်အဲ့လောက်တောင်အဲ့လောက်ချစ်တယ်ပေါ့နော်ဆိုခုနှစ်ကောင်လောက်မွေးထားတဲ့အနေထားနဲ့တော့မဟုတ်ပြီးလမ်းနဲ့အခွေးကတော့ကိုရခွေးတို့အိမ်ကတောက်လျှောက်ကျွေးထားတာဆိုအိမ်ကိုတော့စောက်မင်ကတ်ကြရတယ်အရင်တော့ဆိုလို့ရှိရင်မန္တလေးအိမ်မှာကရန်ကုန်အိမ်မှာတော့မဟုတ်ပါဘူးဟိုအရင်တော့ဆိုကိုရင် miss ပြန်မှာလာပြန်တော့ဆိုဟိုလမ်းပင်ကဆိုတလန်းလောက်ညဆိုလို့ရှိရင်ထမင်းအိုးကြီးနဲ့ပတ်ပြီးတောက်လျှောက်လိုက်လိုက်ကျွေးရပေါ့နော်ပြီးတော့ဟိုဘက်ခွေးတို့အိမ်ရဟိုဘက်ထိတ်မှာဆိုလို့ရှိရင်ဝန်ထမ်းအိမ်ရရှိဝန်ထမ်းအိမ်ရမှာဆိုခွေးလင်းတွေအများကြီးပဲဒီဘက်မှာဆိုတော်တော်ကျွေးဆိုခွေးတောင်ဆို6တပါးကျိုးနေရအဲ့ဒီ6ကျိုးနေခွေးဆိုတော့ရင်သူ့နေရာထိတောက်ကျွေးရဆိုတော့ထမစားနိုင်ပေါ့နော်အဲ့ကိုရင် miss ပြန်မှာလာပြန်နေ miss ပြန်မှာဆူရွာပြန်သွားတေးွားပဲလို့ဆိုယူဆိုင်ကိုရင်လိုမျိုးကျွေးမယ်လို့ရှိလို့ပေါ့နော်အဟာရပြတ်ပြီးတော့အဲ့တော့ရန်ကုန်မှာတလောက်ကွဲလောက်နေဖြစ်သွားတာဟုတ်တေးလဲတေးွားပဲပေါ့နော်ဆိုတော့အဲ့လိုမျိုးအရန်ခံစားခဲ့ရတယ်ခုချိန်ထိလည်းလမ်းနဲ့ခွေးကြီးကျွေးချတော့အိမ်မှာလည်းခွေးကြီးအများကြီးပဲဆိုခွေးကြီးကိုရင်အရန်ကိုချစ်တတ်ပြီးသားမင်းမျိုးကခွေးကြီးဟာလို့ဆိုလည်းပုံမှန်ထောက်ပံ့လှူဒန်းနေရပေါ့နော်ဆိုတော့ခွေးကြီးကိုအရန်ချစ်တတ်တယ်ဒါပေမဲ့ခွေးကြီးကိုချစ်တာနဲ့ဟိုနိုင်ငံတော်အစိုးရကဒီလုပ်နေတဲ့အပိုင်းတွေမှာခွေးတွေကြောင့်တကယ် rabies တွေလမ်းမေးခွေးတွေကြောင့်မျိုးခွေးရောဂါမြန်မာနိုင်ငံမှာခွေးရောဂါပိုလည်းရှိနေသေးတယ်ဆိုတော့ထိလိုက်ပြီဆိုလို့ရှင်ရင်မြန်မာပြည်လူလူကအဲ့ဒီခွေးရောကပိုးပြီးပါကကွယ်ရမယ်ဆိုဘဟုထရိုက်ပါဒီမှာသူတို့မှကြေကြေပြင်းရမရှိဘူးလူတက်တဲ့ခွေးတက်ရွေးပါဆိုတော့ခွေးကလူတက်ဖက်ရွေးမှာပါပဲဆိုတော့ဟိုအခုအစိုးရကလုပ်နေတယ်ဟိုသူတို့တွေဟိုတနေ့ခွေး share ထားဆိုလို့ပါပဲကိုရိုင်းခွေးယူကျွေးမွေးယူရနိုင်ပါပဲဆိုတာဟိုဝေးကျင်နေဆိုလို့ရှင် grain လာယူလိုက်အဲ့ခွေးတွေကိုတက်လည်းမတက်ဘူးဟိုထိန်းသက်ဆက်ထားရခိုင်လည်းမပို့ဘူးပေါ့နော်အဟို grain အိမ်မှာခွေးယူကျွေးမွေးလို့ရတယ် license လည်းထုတ်ပေးလိုက်မယ်ခွေးတွေကတရားဝင်အင်ခွေးအင်မွေးခွေးလေးတွေဖြစ်လာတော့မယ်ပေါ့အဲ့လိုမှမဟုတ်ဘဲနဲ့အဲ့လိုနိုင်ငံတော်ကအဲ့လိုစီပန်ကပေါ့နော်မြို့ရစီပန်ကလုပ်နေတဲ့ကိစ္စတွေမှာဟိုဖမ်းနေမှာပြန်ပြီးဆွဲကြတယ်လို့အဲ့လိုရန်နေဖြစ်ကြတယ်ဆိုတော့ကြာမကောင်းပေါ့နော်ဟိုလူတက်တဲ့ခွက်သက်ဘေးဟာတမိုးရှိလဲဆိုတော့ကိုရင်းတို့လည်းလူတွေပဲလေကိုရင်းလည်းလူကိုစန်တီမီဒီယာရဲ့လည်းလူတွေကြည့်နေတဲ့ Facebook ကပရိသတ်တွေကလည်းအကုန်လုံးလူတွေဆိုတော့လူတွေဆိုတော့လူအုံနာနဲ့ကိုရင်းလည်းစဉ်းစားတတ်ပြီးသားပဲလေလူနဲ့ခွေးကိုရင်းတို့ဘယ်ဟာကိုရွေးရမလဲလူတက်ကိုပဲကိုရင်းရွေးချက်ပြသည်လူတယောက်ဘလောက်ဆိုနေနေခုတ်တယ်ခွေးတွေကပုံပြီးတစားရှိရဲ့လူတွေကတစားမရှိဘူးခွေးတွေကဒုက္ခမပေးဘူးလူတွေကဒုက္ခပေးရဲ့ Okay အဲ့ဒီခွေးတွေကမှန်တယ်ဒုက္ခမပေးခွေးရောကဘမဝင်ခွင့်ချစ်အဲ့ဒီခွေးတွေကဒုက္ခလုံးဝမပေးတာဒါပေမဲ့ခွေးရောကဘိုးရှိသွားရဆိုလို့ရှိရင်မကာကွယ်နိုင်လိုက်တဲ့အချိန်မှာလည်းဘာမှမသိလိုက်တဲ့အချိန်မှာလည်းလူတွေအများကြီးဒုက္ခရောက်သွားနိုင်တယ်ခွေးရောကပုံတော့ဆုံးအဆင့်လက္ခဏာပြလာတဲ့အဆင့်ဆိုလို့ရှိရင်ဘာဆေးကူကူမမီတော့ဘူးပေါ့နော်ဆုံးအသက်ဆုံးရှုံးအဲ့စနေဖြစ်တယ်ဆိုတော့ဟိုမြန်မာနိုင်ငံမှာလည်းခွေးရောဂါပိုးကြောင့်တည်နေတာတွေကနှစ်စဉ်တောင်းကနန်းတိုင်းကနန်းအောင်ရှိနေရဆိုတော့လေဆိုတော့အဲ့ဒီ issue မှာတော့အကုန်ကြီးကစီမံဘက်ကရက်တည်ချင်ပါတယ်ဟိုချစ်တဲ့ပြည်သက်တွေကိုကြတော့ကိုရင်ကုလပွဲအများကြီးလက်ခံထားပါတယ်ဆိုတော့ MC ပဲတရိုက်လို့ဖြစ်နေပါတယ်နောက်ကြလာတယ်မှာလည်းဖွံ့ဖွဲ့အများကြီးလက်ဒီလနောက်လာမဟုတ်ဒီလရဲ့မှာလည်းဖွံ့ဖွဲ့အများကြီးလက်ခံထားတယ်ဆိုတော့ဟို MC ပဲတရိုက်လုပ်နေပါအောင်မယ်လို့ကျေးဇူးပါစန်တီ